Hello everyone အားလုံးပဲမင်္ဂလာပါ No Daily တင်မှာကြိုဆိုလိုက်ပါတယ်ကျမတို့အားလုံးဟာနေ့စဉ်ဘဝမှာစိတ်ဖိစီးမှုတွေပင်ပန်းမှုတွေနဲ့ရင်ဆိုင်နေရပါတယ်ဒါတွေကိုအမြန်ဆုံးဖြေရှင်းဖို့စိတ်ကိုအထီရောက်ဆုံးအနာပေးဖို့မဖြစ်မနေလိုအပ်ပါတယ်ဒါကြောင့်အချိန်မကုန်စေပဲစိတ်ဖိစီးမှုတွေဖြေလျှော့ပြီးတော့စိတ်အေးချမ်းမှုကိုရယူနိုင်မယ်အကောင်းဆုံး YouTube relaxation channel 5ခုကိုညွှန်ပေးလိုက်ပါတယ်တဘာဝတရားနဲ့ချိတ်ဆက်ပြီးခဏတာ relax လုပ်ဖို့အတွက်ဒီ channel တွေကအထောက်အကူပြုပါလိမ့်မယ်။အားဆုံးနံပါတ်1အနေနဲ့ပြောပြချင်တာကတော့ Smoothing Relaxation Channel ပါ။ဒီ channel ရဲ့ဖန်တီးရှင်ကတော့ Norway တရေးစရာ Peter B. Hanlon ဖြစ်ပါတယ်။သူကိုယ်တိုင်ရေးဆက်ထားတဲ့တာယာနုညံ့တဲ့စနေရတီလုံးတွေကိုအဓိကထားတင်ဆက်တာဖြစ်ပြီးတော့အဲ့ဒီသေးသွားတွေအားဆိုရင်စိတ်ကိုအေးချမ်းစေတဲ့တဘာဝတန်ဆင်တွေကိုနောက်ခံအဖြစ်ပေါင်းစပ်ထည့်သွင်းလေးရှိတယ်။ဒီလိုရည်သွင်းမြင့်တဲ့တင်ဆက်မှုတွေကြောင့်ပဲ Smoothing Relaxation Channel ရဲ့လက်ရှိ subscriber ရည်တွက်ကလည်း17.9 တန်းထိရှိနေရအောင်တွေ့ရပါတယ်။ဒါကြောင့်မို့လို့ piano music ကိုကြိုက်နှစ်သက်တဲ့သူတွေဒါမှမဟုတ်စိတ်ဖိစီးမှုကိုဖြေလျှော့ခြင်းတဲ့သူတွေအတွက်ဆိုရင်ဒီ channel လေးကိုမဖြစ်မနေစောင့်ကြည့်သင်ကြအောင်အကြံပြုလိုက်ရပါတယ်။နံပါတ်1အနေနဲ့ညွှန်ပြချင်တာကတော့ Yellow Brick Cinema Relaxation Music Channel ပါဒီ channel ကတော့လက်ရှိမှာ6.48 တန်းကျော်တဲ့ subscriber တွေကိုပိုင်ဆိုင်ထားတဲ့ channel ကြီးတစ်ခုပါသူတို့ရဲ့ရွယ်ချက်ကတော့ရှင်းပါတယ်အဲ့ဒါကတော့အိမ်မပျော်တဲ့သူတွေအတွက်နှမ်းဆိုင်စွာအိပ်ပျော်စေဖို့ပါပဲ Yellow Brick Cinema ရဲ့အထူးခြားဆုံးအားသာချက်ကတော့ stress relief music နဲ့ meditation music တွေကိုပေါင်းစပ်ပြီးတော့24နာရီပတ်လုံးစတိုက်တင်ဆက်ပေးနေတာပါပဲဒါကြောင့်ညဘက်ကောင်းကောင်းမအိပ်ရလို့စိတ်ပင်ပန်းနွမ်းနယ်နေတဲ့သူတွေအတွက်ဆိုရင်တော့ဒီ channel လေးကိုမဖြစ်မနေကြည့်သင့်ပါတယ်နံပါတ်3အနေနဲ့ကတော့ 4K relaxation channel ပဲဖြစ်ပါတယ်ဒီ channel ကိုကြည့်လိုက်မယ်ဆိုရင်လက်ရှိမှာ1.5 တန်းသော subscriber တွေပိုင်ဆိုင်ထားတာကိုတွေ့ရပါတယ် Smoothing relaxation channel ကစံနေရတန် Yellow Brick Cinema က sleep music ကိုအသားပေးပေမဲ့ဒီ channel ရဲ့အထူးခြားဆုံးအားသာချက်ကတော့ရုပ်ထွက်ကောင်းခြင်းပါပဲ channel ရဲ့နာမည်အတိုင်းပဲ 4K နဲ့ 8K resolution များဖြင့်ရိုက်ကူးထားတဲ့တဘာဝမြင်ကွင်းဗီဒီယိုတွေကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်ဒါကြောင့်စိတ်ပန်းဖြည့်စေမဲ့တေဂီတာကိုနားထောင်ရင်ကမ္ဘာတဝန်းကလှပတဲ့တဘာဝတရားတွေကိုပါကြည်လင်ပြတ်သားစွာရှုစားခြင်းတဲ့သူတွေအတွက်ဆိုရင်ဒီ 4K relaxation channel လေးကမဖြစ်မနေစောင့်ကြည့်တဲ့ channel လေးဖြစ်ကြောင်းကိုလည်းအကြံပြုလိုက်ရပါတယ်နံပါတ်4အနေနဲ့ညွှန်ပြချင်တာကတော့ The Relax Guide Channel ပဲဖြစ်ပါတယ်ဒီ channel ကလက်ရှိမှာ1.59 တန်းသော subscriber တွေကိုပိုင်ဆိုင်ထားပါတယ်ဒီ Relax Guide ရဲ့အဓိကအားသာချက်ကတော့စိတ်ကိုအာရုံစိုက်စေမဲ့တဘာဝအတန်စစ်စစ်တွေကိုတိတိကျကျဖန်တီးတင်ဆက်ပေးတာပဲဖြစ်ပါတယ်သူတို့ channel ရဲ့အဓိကမျိုးစားကတော့မိုးတန်ပင်လယ်ပြင်ကလှိုင်းပုတ်တန်တွေပဲဖြစ်ပါတယ်အထူးသဖြင့်စာကြက်နေစဉ်ဒါမှမဟုတ်အာရုံစိုက်ပြီးအလုံးလုံးနေစဉ်မှာပတ်ဝန်းကျင်ကမလိုလားအပ်တဲ့စူညံတန်တွေကိုဖုံးအုပ်ပေးဖို့ဒီ channel ကအကောင်းဆုံးပါပဲနောက်ဆုံးနံပါတ်5အနေနဲ့ညွှန်ပြချင်တာကတော့ Relax Daily Channel ပဲဖြစ်ပါတယ်ဒီ channel ကိုကြည့်လိုက်မယ်ဆိုရင်လက်ရှိမှာ1.5 တန်းသော subscriber တွေကိုပိုင်ဆိုင်ထားပါတယ် Relax Daily ရဲ့ foundation ကတော့ Michael လို့ခေါ်တဲ့ပုဂ္ဂိုလ်ဖြစ်ပြီးတော့သူက ambient and piano music များကိုဖန်တီးတင်ဆက်ပေးပါတယ် Smoothing Relaxation Channel လို့စံနေရတီလုံးအသားပေးပေမဲ့ Relax Daily ရဲ့တေဂီတာတွေကပို့ပြီးတော့တည်ငြိမ်ပါတယ်ဒါကြောင့်တဘာဝအတန်တွေထက်အာယုံကိုလုံးဝငြိမ်သက်စေမဲ့နူးညံ့နဲ့ piano music တွေကိုပဲရွေးချယ်နားထောင်ခြင်းတဲ့သူတွေအတွက်ဆိုရင်ဒီ Relax Daily Channel လေးကိုမဖြစ်မနေကြည့်သင်ကြောင်းအကြံပြုလိုက်ရပါတယ်ကဲဒါဆိုရင်တော့ရွေးချယ်ထားတဲ့စိတ်ဖိစီးမှုတွေဖြေလျှော့ပေးနိုင်မယ်အကောင်းဆုံး YouTube relaxation channel 5ခုကိုအသေးစိတ်သိရှိသွားပြီလို့ထင်ပါတယ်ဒီ channel တွေရဲ့ link တွေကိုကျမရဲ့ description box မှာအသေးစိတ်ဖော်ပြပေးထားပါတယ်အကျိုးရှိမဲ့ daily tip တွေကိုဆက်လက်မျှဝေပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel ကို follow လုပ်ပြီးတော့ subscribe လုပ်ထားဖို့လည်းမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးပဲ bye bye